Hello. Guitar amp made out of Gomari, Dima, Rando. A tan, I think, no. Rando, you know, don't do it, she didn't do it, she didn't. Rando, ain't no ma, a tin or so much, Digon. More than a maga RH25, okay. Digon, nothing cool on that, okay, no. And about two jale, general, ain't those who are dying to know Dima. I see in about Bita, I see in about FS Swiss go, general Dima Sassin Pedalin, at Dushal Lulu Yare. ပြီးတော့ဒီကောင်ဒီအာကျွန်တော်25ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီအာ20 ပြီးကျွန်တော်ဒီမှာတစ်ချင်းဖုတ်လို့ရတယ်โอเคဟုတ်ပြီဒီကောင်ဒီနှစ်သိန်း700ဒီကောင်ဒီနှစ်သိန်းကိုတောင်အဲ့တော့ကွာကြားချက်မှာမရှိလဲဆိုတော့ဒီကောင်ဒီ အဲ့တော့ဒါရန်ဒေါ်ရဲ့ကလင်းတန်နည်းနည်းတွေ့ရင်ကျွန်တော်နည်းနည်းချက်ပြီးမယ်နော်အဲ့တော့သူ့ဟိုဝါရိုက်တန်လေးနားတော်ကြည့်မယ်နော်ကျွန်တော်ဒီမှာဟိုဝါရိုက်တန်လေးဆိုရင် Okay, down Renault, hope you know. Today, see, the down, ကျွန်တော်ဒီဘက်မှာရန်တဲကိုပြန်သွားမယ်เนาะရန်တော့ရန်တော့ရဲ့အတန်နဲ့ပြန်ရှင်ပြီးတော့နားထောင်ကြည့်မယ်ဆိုတော့ဒီကတော့ရန်တော့တန်ရန်တော့ရဲ့ကလင်းတန်ပေါ့เนาะအရန်ကိုကြည်နေနေတာကြာတယ်เนาะအဲ့တော့ကျွန်တော်ကြွားချက်ကအဲ့ဒါပါပဲ Okay, now Randall, you override that, now I'm done.
Okay, I don't want you to do it, Mare.